สาปริตมยาอาลุมิงลามาชินที่เดียวเขาเสียมาจากในจอมมาเลยเลยยื้อเสียงวิทูดูมยาสาวเทกาปฏิยาลีจินสุเรวิทูดูเลวพับยาปีจมาเอที่วิทูดีโกมาพับยามีเสียมาจากในจอมมาเลยเอทอปฏิโกอุตุดาเนเนอันนี้เอพับยาปีจมาเอเสียมาจากในจอมมาลีโกเอยาวรีใจพยาพงขยายปุกลีมิวเนกมากลูจีวามาอภาดอเซมเปนแมนเนจาอุปยงชูเนอมีดอกุยูกาทางกุยสักคนเอปรลาสตองเยนีมามวยพวาเกไปเสียมามามวยเจงอายาวชีเรอันเนสรุธามยาพิบีโอเสียมาเอเนเมเชมามัดเจงไลพิบไปเสียมากาทางกุยนัสเซนนักคุเนมาพยาพงอีบียนจาวมาจังสานีเกไปปูกลีมิวอสุยาจังมาทางกุยานัสักคนคุณเนตัดเดมาเรียอามิงเงบาร์เอรีนาวยังคงมิวมามิวตมีจังมานวมาแรงหูทางกุยาต้องเซนักคุณเนอที่พิจารติจ้าเกบาร์เสียมาทางกุยาต้องเซชิคุณเนมาเยมาอันเลียนตรินซาเอรีดาเจ้าอุชมาเนและทักเกบาร์เอทางกุยาลิซาจักุณเนอิปราต้องเยนีมาเคโมจานเจ้าอุชมากวยลงเกเรอด้วยตานาอูตมีตอูเนจันยิเกบาร์เอทางกูอย่างอาซากูกูเนี่ยมีลักษณะเรียนมาอู่อังเซียเนี่ยทุกที่อันนั้นพูดเกี่ยวไปเซียมากะปกูยีพิซาจะสังกูจงเพียงสังมาชียามะตัดสินสาไรเนี่ยสะตัวมีปีสาปีโลกาเนี่ยกูชักเขยรู้สูบไปเอ็มยูตมีมีนาจิตะเนี่ยชี้ใจยันสุรีสังมามะพระมาอุซงปงในแต่สังมาพิเขยไปปัตมะปงในแต่วัตถุอารมณ์มติยาลีจิมพิปีโอเสียมาเยตชาติชาเรสาวตัวก็ตุมาตุโลลูตุโลเมมาชุมนีเซกับพามีเวมองอยู่มาหูตัวเดชเซนเซยินเนอมุยยินมาตชายตัวรูปจับไว้เสียมามองอยู่มาหูสุเรสาวพี่ทางกูอย่างอาซังอากูเนมาซาเปปิแมนสุยาชิเกปีตัวเดชเซนเซพี่ทางกูอย่าเช่าเสตงกูเนอันนู้พี่ยาซาเปสุวิธุโรปังเจ้าตัดยาสุยาชิเกไว้ในเงินจ้าพาตาตัวเปลี่ยนสุเกตีมามาเมียคลีตเป็นจามันพาตาพี่ทางกูอย่าเช่าเสชิกูเนตัวเดชเซนเซราชาพาตาพี่ทางกูอย่าเชสลีกูเนตัวจะเป็นพาตาพี่ทางกูอย่าคนนั้นสักคนนักกูเนมอสูมากูอังกฤษพาตาพี่มองยิ่งมหูรอราชาอุซเบะเพียงเตที่ยอบาตารูเพียงเพียงสูทวีเกวาเสียมาจากในจอมมาลีเอกลางเควริการ์โรเยวีไลลาตะไคปูเกลีมัดเดินไลนูพิจาวาเสียมากะสายีเสียตรินสาเสียเพียตามกะตายีเสียปิญญาเสียเพียเลชินชาเกวาเทางกูยาเชสันนักุเนอิปราชาวยานีมาเชียงกงยูมาเกวลงเกวาเช่นมัดตียาลีจินนิเวมีพิจารณาเลี้ยงไม่น้อยไม่ยาก็ทราบอยู่ในยาริเลี้ยงจีตะกวนลงมาจีนี่ยิงอาบีอันนี้ยังพงนั่นละกาน้ำมันตีที่น้ำมันลาบีน่าวิ่งถึงตัวเฮียงจีก็มีลายยาบีจะโจโจจะเชิงเชิงเนี่ยมูเชิงแดนจีว่าเป้าลายยงยามะกาโชคดีมูที่มูเป้าจีว่าจ้าลาลียาเนื้อหนาสีตัวมูเส้นมูยิ้มยาจะตัวตัวจีเป้าลารอแต่เพียงว่าจะยังแก่ละตะขาปองบอตูเตียนท้าตอมยนากลีโกลีลีเพ่งเพ่งควาไลค่ะยังยินเห็นมูยีปองเสซูช่วยในตอมยนากูเอ็งยีจะดาวเส้นในต้องไหลปีนาวไอยาบอตูคุยกุลีเลชาไหลเลยดีอ๋อลูเป็นยาถอดตาบาลีตะขาเลยมาเป็ช่วยช่วยสูรูโตที่ยาลีลีอูเอ็งชี้กาถอดทุลาออยู่เวลาปีช่วยลาตอเปียกูชากะมูแต่ลีดันมาแค่ไหนอยู่ที่อยู่ใจสวยสวยจริงแค่ไหนอาจจะเพียงแต่เนี่ยมาแต่เนี่ยตัวพยองสวยสามยันนี่ตัวพยาสูดังสูบลูสูมีกูนี่ตาจะจ้าทับีมีทุ่ยพิเศษนี่ดันรู้กูจ้าเนี่ยตัวเลยทุ่ยใจท่าใจลงว่าไม่ชีวีเนี่ยสิ่งนั้นลงสูบไปอยู่ตาในเลยดีเว้ยมีงาที่เอ็งนี่ละกูงาจะขาจีเล่พ่วยเอ็งเนี่ยเล่ช่วยช่วยสูนี่ลูกเป็นยังถอดตัวเลยลูกสามชงบามชงเนี่ยเป็นได้หนีตีเลยโมริยาลาราเนี่ยยิ้มยามีเหตุฉันท่านีจะลาลูเพียงสีหลังพี่เอามาเวไนมุต้องเชื่อจริงแค่ยาเลยมาอีพิสกอเลยกากาใจง่าเวลาเลยเก๋ท่าท่าเวไม่ท่าลีป้าพี่หลูโรอพี่อาจจะเปลี่ยนปลาอืมงาเลยเป็นกูพัดดูเลยอืมงูนี่ตละเขาไกลยอมไหมนี่ว่าสิยี่ยเวไม่ท่าไหนมาเลยโมเวซาตีตละสกาพี่โอเคยาตีตละหูไม่ชิมไม่ยิ่งมีมาท่าจินท่าจินท่าอยู่ทางลีดี
ပြောခဲ့ရတယ်။ဝင်မင်းလာရင်ပန်းတောင်ဆက်ရမလို့ဆက်မာတော့ထိုင်မသိမ်းချုပ်ဖို့အတိုင်းပေးဖို့သူ့အမေကားကြီးနဲ့လာခေါ်လို့ကျောင်းတော်နေ့တစ်ဝက်ယူသွားတယ်။အော်ဝင်ကြီးမင်းကြိုရမတယ်လား။သူကပြောတာလား။အေးမုန်းလက်ဆောင်လာတောက်ရင်ပေါ့။အမာလေးတို့ကြောင့်ကအမာလေးရဲ့စိမ့်စိမ့်ရဲ့မနှက်ဖြန်နှိလေရထားမှာဝင်ကြီးချုပ်ပါလာမတဲ့အမာလေးတို့စီးပုံဆောင်ပြီးပန်းဆက်ရမယ်ပြီးတော့လည်းမင်းသမီးလိုကရောင်ဝေးရမယ်မမေရတော့ကရောင်ချုပ်ဖို့လာခေါ်မတဲ့စားရင်တောက်ရင်ပြောလိုက်တာတော်တော်လက်လက်တော့တော်တော်လက်လက်မမာတာတလားတော့ရှိပြီမမြင်ရတာကြာလို့ချီးကျင်လိုက်ပါပြီလှုပ်ပြန်ပြီးဝင်းမေရဲ့ငါစကားများလေးနားထောင်စမ်းပါဦးဟဲ့လိုက်ကြည့်ကြည့်ပြီးဒီစိတ်နဲ့လူမမာကြီးဖြစ်ပြန်သူလဲကောင်းကောင်းမွန်မွန်နေနေရတာပြီးတော့သမီးရဲ့မအေးရဲ့အသိပေးနိုင်ကြရတဲ့ဘဝလည်းမဟုတ်တရှုံရှုံငိုသောဝင်းမေကိုတနာကယူနာတက်ရင်မေးလိုက်ပါဝင်းမေရဲ့မေးလိုက်ပါကိုသမီးလေးတယောက်မေးဖြစ်ဖို့တတိကိုထားကြည့်လို့မှမရနိုင်မဲအကြီးရဲ့နို့ပေးလိုက်တုန်းကဒီလိုဖြစ်မယ်လို့မစင်စားဘူးလားဝင်းမေမေးပြန်ပြီးအကြီးကဒါကမမေးပါနဲ့လို့တောင်းပန်ထားတာပြောရရင်ကျမယူရလိမ့်မယ်ဖအေးဘသူမှန်းမအေးဘသူမှန်းကျမမပြောရင်ဒီတသက်မှာတိတော့မယ်မဟုတ်လို့တခါတလေများပြောကြင်ပါပြီမဖြစ်နိုင်တော့တဲ့ဘဝမျိုးမို့တို့သူ့ဖေရောရှိသေးသလားညီသူကိုပေးလိုက်တာသူ့ဖေသိသလားမိုးတန်ငယ်စည်းဝီဖြည့်၍ဝင်းမေတီချထားသည့်ကဲလာကိုပြန်ဖွင့်လိုက်ရာစိမ့်လန်းသောစပားပင်ပြိုတို့ပေါ်သို့ကြာထိုးနေသောလာရောင်ကိုမြင်ရသဖြင့်ရှင်မအေးနိုင်ပဲပဝင်ဆွေးရသွားရလေသည်အကြီးကလည်းကျမကပေးဖြစ်တာမဟုတ်ပါဘူးလို့စိတ်တော်ဝမ်းနေတယ်လို့ပြော၍အကြီးလာကိုမကြည့်ပဲလေကွင်းဘက်ကိုသာမျက်နှာပေး၍ငေးမောကြည့်နေလေသည်ကျမရင်သွေးကြောင်းမှရှိတယ်ရှာပေးပါစုံစမ်းပေးပါပြောကြလို့တွေးကြတိကြရတာပဲငါသိတယ်ဒီပြင်ကဘာမှလည်းမသိရငါမီးလဲငိုလုံးလို့ငါလည်းမမီးပါဘူးအေးပါအေးမပြောလဲနေတာပေါ့ငါကတော့မအေးလို့နေလို့မီးတာပါဟုအကြီးလာကဝမ်းနေတယ်လို့တုံတုံရင်ရင်နဲ့ပြောရှာလေသည်အမန်ကအကြီးလာမှာတကိုရီအပြိုကြီးဖြစ်၍လွန်စွာစိတ်တော်ရာကောင်းကကတားတော့တမိခံလည်းမရှိဤမျိုးတို့လာရအတိမရှိတဝဲလေလေဖြစ်နေစဉ်အကြီးလာနှင့်တွေ့၍သာခိုးခိုးရရနေတော်သည်မိမိမမာတီကိုပင်တားတမိခဲ့သူမညီမညူရှာဖွေချွေးမွေးပြုစုခဲ့သည်မိမိမှာဖခင်နှင့်လက်ပဒန်းမျိုးတွင်နေစဉ်မိမိတို့အိတ်အနီးတွင်၎င်းဤတူမများနှင့်လှုပ်လှုပ်ဆားဆားနေစဉ်ကဖခင်မှာအစိုးရလာကစားဖြစ်၍ခရီးထွက်ရာတိုင်းမိမိတို့အိမ်၌အဖို့တဟဲပြုညအိမ်ညက်နေအဆောက်အရှောက်နေ၍မိမိမှာလည်းမအေးမရှိသဖြင့်မအေးကဲ့သို့အထူးချစ်ခင်နေရာမကြမီအကြီးလာနေတူမများမတည့်၍ဤမျိုးတို့ပြောင်းရွှေ့နေတိုင်းကအသက်လေးမွေးနေရသဖြင့်ကွဲကွာသွားရာမှာယခုဤမျိုးတွင်မိမိသမီးကလေးရှိသည်ဟုသိရ၍လိုက်လာရာမှတွေ့ကြရပြီးမမာနေစဉ်အကြီးလာရွှာဖွေကျွေးမဲ့သမ ्या ကိုနေထိုင်နေရသောဘဝမျိုးဖြစ်ရလေသည်ဝင်းမေသည်တမကိုပုံမှန်ကြီးချလိုက်ပြီးအကြီးလာဘက်သို့မျက်နာကိုဖြည်းလေးစွာလှည့်လိုက်ရာမျက်ရည်ရွယ်ဝဲဝမ်းပန်တနေမိမိအားစူးစိုက်ကြည့်နေသည်ကိုတွေ့ရ၍အိန္ဒိယမဆယ်နိုင်တော့ပဲဆက်၍သာငိုတော့သည်အကြီးရဲ့ကျမအကြောင်းကနည်းနည်းလေးမှမကောင်းလို့လို့ပါဖုံးနေတာမဟုတ်ပါဘူးစိတ်မချမ်းသာစရာကြီးမို့ပြောလို့လည်းမထွက်နိုင်လို့မပြောခဲ့တာပါအကြီးလည်းအတိမအေးကလည်းမရှိဖအေးတကူသမီးတကူပါတိတ်တိတ်တီတီပီပီနေလာပြီးအကြီးလက်ပဒန်းကထွက်သွားပြီးကျမတို့အိမ်ကိုဖေဖေမိတ်ဆွေတယောက်ရောက်လာပြီးသူ့သားကိုဒီမျိုးကအကြောင်းမှာဘော်ရာထားဖို့စုံစမ်းပိုးတယ်ရောက်လာတယ်စုံစမ်းပြီးလို့ပြန်သွားပြီးမကြပါဘူးသူ့သားကိုခေါ်လာပြီးကြောက်အပ်တယ်ပေပေကလည်းမင်းเจ้าမှာဘောရာနေပေမဲ့ကိုမိဘအိမ်လိုပဲအောင်မေကိစ္စရှိရင်ဝင်ထွက်အာမနာနဲ့လို့ပြောတယ်တနင်္ဂနွေနေ့တိုင်းအိမ်ကိုတအောင်တအောင်လာတယ်ဒီလိုနဲ့တိကျရာကတနင်္ဂနွေနေ့မှာသူလာတော့ပေပေကခီးထွက်နေတယ်ကျမလည်းစကားပြောမဲ့လူမရှိလို့ခဏစကားထိုင်ပြောပြီးပြန်ပုံမပေါ်တာနဲ့ကော်ဖီဖြောခိုင်းမလို့အိမ်နဲ့ဝင်အလားသူကလိုက်လာပြီးအတင်းချစ်စကားကြိုက်စကားပြောတာပဲပြောရုံနဲ့မကဘူးအတင်းရောအာဓမပြုတ်လာတယ်ချစ်တမျှတိုက်ယူတာပါအဲ့ဒီတုန်းကကျမလေးဒေါသလဲထွက်အရှက်လဲငဲ့ပြီးမအော်ရဲမဟေ့ရဲခန့်ပြင်းနှုန်နှုန်အတင်းနှင်ချလိုက်တာပဲဖဖေပြန်လာတော့အသာအိမ်ကြီးမပြတ်နေလိုက်ရတယ်သူလဲသုံးပတ်လောက်မလာပါဘူးဖဖေကကိစ္စတစ်ခုရှိလို့သူ့ကိုခေါ်ခိုင်းပြန်တော့
ตีกระเดกเวียนเปลี่ยนทวบเปลี่ยนเนี่ยเพเป้เอเล่เล่จีนจ้องแม่นาเนี่ยจารอจะมาเลยมาทุบหูโซบีเนี่ยตาละแข็งยาโรราเว่ยเต้ยๆปงเพเป้ไม่ตีเอาเนี่ยกะเพเป้ก็จำโยกูเปียงยาบายอดีเฉยมาตูเลยสามีเว้ยจีเพี้ยปีโลเปียโนไม่รู้တညတော့ချိန်တွေ့ကြပြီသူကအင်မတန်ချစ်မြတ်နိုးလို့မခွဲနိုင်တော့တဲ့အကြောင်းမပူဖို့အကြောင်းကောလိပ်ဆက်နေရရင်မကြမကြစပေးမယ်လာမယ်နဲ့ပြောတာပေါ့လေလူချင်းလဲဒီကလေးကခွဲကြတယ်ဆိုကြပါစို့ကျမတို့ပြောင်းသွားပြီးမကြခင်ပဲအဲ့ဒီမျိုးမှာကျမကိုလက်မအီးမသားဖြစ်လာတော့စိတ်ပူပြီးသူ့စီစားရင်သူကလည်းကောလိပ်မှာလာခေါ်ပါဆိုလဲရချိန်သာပေးပြီးမလာဘူးကျမလည်းကိစ္စများပြီဆိုပြီးကြိတ်လို့သာငုံမိတော့တယ်ဖေဖေလည်းမပြောဝင်ဘူးဖေဖေလည်းအဲ့ဒီမျိုးရောက်တော့အပေါင်းအသင်းတွေနဲ့ပြည့်စည်ပြီးတောက်လိုက်တာလုံးမရောနကူကဒေါသကြီးကြီးတောက်တော့ပြောစရာမရှိဘူးဒါနဲ့အကြီးရဲ့တူတူပဲပြောကြပါစို့နှစ်လလောက်ကြာတော့အိမ်ကထွက်ပြေးပြီးစခိုင်းကဖွားတီလာဆရာကြီးစီမှာပုံနေရတယ်ဖေဖေကိုလည်းစခိုင်းမှာလို့အကြောင်းမကြားဝင်ဘူးတော်တာဖြစ်ပြီးလိုက်မရှာအောင်ယောက်ျားနောက်လိုက်သွားတယ်လို့ရေးခဲ့ရတယ်။စကိုင်းကနေပြီးကျောင်းကိုစားတဲ့ဆောင်းမီးဝဲပြီးလို့ဘယ်လဘယ်ရက်လာမယ်လို့ရေးပြီးနောက်တော့စားကိုအရှင်းမပြန်တော့ဘူး။လိုက်ဖို့ရာကလည်းအခက်နဲ့ဒုက္ခရောက်လိုက်တာအကြီးရဲ့။ဒါနဲ့ပဲသမီးလေးကိုမျက်နာမြင်ခံနေကြတော့ဆရာကြီးကငါလဲနားမလည်ဘူးငါညမအိမ်မှာသွားမြင်မှာဆိုတာနဲ့အဲ့ဒီသူ့ညမအိမ်ကိုသွားခဲ့ရတယ်။ဟိုကလည်းမဟုတ်ဆိုးမှအနှိမ့်တဲ့ဆင်းရဲလိုက်တာချလို့ကျမပါလာတဲ့ဟာလေးတွေထုခွဲပြီးဆောက်ရှောက်ခိုင်းရတယ်တခါတလေလဲဒီကလေးများအဖက်မတင်ရင်ကောင်းမှာပဲလို့သူ့ကိုပြောမိရဲ့သူကလည်းစောစောကသာသူသိရင်ဖြတ်ပေးပါရဲ့လို့ပြောတပေါ်လေးတနည်းတော့ညနေမှောင်ကန်ဒီမှာကလေးကိုမျက်နှာမြင်တာပါပဲမိုးတွေကလည်းရွာလိုက်တာမပြောပါနဲ့ဖွားတော့လေကလေးကမလှုပ်ဘူးအသေးလေးတဲ့အသေးလေးလို့ပြောလို့ဝမ်းလဲတာဝမ်းလဲနေကျမဖြစ်နေလိုက်တာနီကူအောင်မထားကောင်းဘူးဆိုပြီးနေဝင်ရည်တရောမှာဒီဖွားကြီးပဲသွားမြုပ်တယ်။ကျမလည်းကျမအောင်မနေစူးစားပြီးဖေဖေးစီလက်ခံဖို့နေမရှိတော့လို့ဆိုပြီးစာရေးရတယ်။တော်တော်နဲ့စာမပြန်ဘူး။နောက်မှလာခဲဆိုလို့ငွေပို့လိုက်လို့ပြန်ရတယ်။အင်းကိုပြန်ရောက်တဲ့နေ့ကဖေဖေးမရှိဘူး။ကိုမြတ်ထွန်းမင်္ဂလာဆောင်30ကိုသွားနေတယ်လို့ခိုင်းတဲ့လူတွေစီကစီးပြောတော့ကျမဆိုစက်တေကြီးတေသွားတာပဲလေ။အော်ဖေဖေးသမတ်မင်္ဂလာဆောင်သွားတယ်ဘာမှမတိရှာဘူးလို့အောက်မေ့ပြီးဒင်းသားကြောင့်ငါးစီမလာတာအင်မတန်ရက်ဆက်တဲ့ယောက်ျားရုံမာတဲ့ယောက်ျားနဲ့စိတ်ဆိုးလိုက်ဝမ်းနည်းလိုက်ပေါ့ဖေဖေပြန်လာတော့တော်တော်နဲ့စကားမပြောဘူးအကြီးရဲ့စိတ်ကလည်းလေတနည်းမှမကောင်းဘူးနှစ်တွေသာကုံရောအဖြစ်ကြီးကအဆုံးထင်ပြီးသားမင်းလိုလည်းမရနိုင်ဘူးဒီနောက်ဖေဖေကဖြုံးကနေဆုံးသွားပြန်မှာရောရှိတာလေးထုခွဲပြီးအတီးတယောက်နဲ့ဈေးထွက်နောက်ဆိုင်ပြုတ်ဘာမှလည်းမလုပ်တဲ့စိတ်လေးလေးရှိတာနဲ့စကိုင်းကိုသွားတာအကြီးရဲ့တို့ဒီမာလေးကနောက်တစ်ယောက်နဲ့ရရပြန်လာလားလို့အကြီးလာကတိကျင်စောနဲ့ကတော့ကမျောမေးလေတယ်မဟုတ်ဘူးအကြီးလာရဲ့မဟုတ်ဘူးစကိုင်းရောက်တော့ဆရာကြီးစီမှာခဏနေတော့သူညမဟိုဖွားကြီးတနည်းလာရောကျမမြင်နေဆိုရင်ပဲပြုတ်ထုပြဲတဲ့နဲ့ရင်းငါးစီလိုက်လာသလားဘသူပြောတယ်လဲဘယ်ကကြားတယ်လဲလို့ရောဟင်အင်းပဲနဲ့ပါလေထူးဆန်းပါလေလို့အောက်မေ့ပြီးသူစကားသိကျင်တာနဲ့ပြောပါကြည့်တော့ကျမမထိန်ချမ်းပါနဲ့ပြောပါလို့အောက်လိုက်တာနဲ့အကြီးရဲ့လာလာကလေးကမသိဘူးတုတ်တန်မှမြုပ်မလို့လို့တော့အသက်ရှင်လာတော့သူလဲကြံရမရဖြစ်နေတော့မသားတစ်ခုကိုလိုက်ပို့တဲ့လူတွေတဲကအခုကလေးမွေးရဲ့လူကကလေးငိုတန်းကြလို့ကြည့်တော့သူ့ကိုတွေ့လို့အချိုးချောင်းမိတဲ့သူကလည်းကျမလည်းဒီကလေးအဖေမဖော်နိုင်တဲ့အတူသူလဲငွေလေးပါလေးသုံးကျင်တာနဲ့တဲ့ဒီကလေးတည်တယ်မှတ်လို့ယူလာတာမသိဘူးမအေးလဲသုံးပြီးဆွေမျိုးလဲမရှိဘူးကျုပ်ကိုအတိရဲလို့မြုပ်ခိုင်းတာရှင်လဲကလေးယူနေတာရှင်ကံပဲရှင်မွေးချင်ရင်ယူလို့ပြောတော့လူကြီးကဝမ်းသာအားရနဲ့ပတ်စံလေးအနေချင်းပေးပြီးယူသွားတဲ့ကျမလဲဖြစ်ရလေချင်းလို့နှစ်မျိုးဝမ်းနေလိုက်တာမပြောပါနဲ့အမီနေရဲ့စုံစမ်းတော်လဲဒီမျိုးကိုပြောင်းနေကြတဲ့အကြောင်းသူတခါသွားလို့ငွေ25ကျပ်ပေးပြီးနောက်ဘယ်တော့မှမလာဘူးပြောတဲ့အကြောင်းကလေးကလည်းကြည့်လို့ချောင်းတော်နေနေပြီးအမလေးလို့နာမည်ပေးတဲ့တတိတတန်းကြီးလျှောက်ပြောတာပဲကျမလည်းစိတ်မကောင်းလို့တော့နေချင်းပဲပြန်လာတယ်ဒီမိမကြီးလည်းဆုံးနေကြတာပါပဲပြန်ရောက်ရင်လည်းအချိန်နေမရှိတော့ဆေးလိပ်ဝင်လိုက်ရတယ်အိုးကလေးပဲမြင်အောင်ပြီးနေရောတာ
งาตมีรีบลมยานี่มาเลยประตูเนี่ยดูบาเลยยินเจนไลด้ามาเพียวบานี่ยินเจนไลด้าจารอมามีอ่ะมันในนายงูเพลารอดีกูไล่ลายาราเบดีมิวยาวต่อเจ้าลูกใจมูเจ้าชาบีแต่งตัวเลยเวลามามีเยวูเจ้าชีมาชีเวชีเวลงในตรงชีลาในด้วยราเบมิมิมาเพียวหลุดอะไรจะตีตะตันจีชาวเพียวหนีอยู่ชีลากูกาคิวมาใส่มีเพียวพี่มาชีลากูจิมียาเยี่ยยี่รีตะตุนเนจานีลากูด้วยยามิมิมามาโชคดีไหนนอเบอาปาตายางูมีเปียโนลีดีเอแกเดียไปทารอยี่เจียมามาหกไปยงมาเรียวจารีอปงจีไปยี่ลูกแข็งยารารีเลยอปงจีไปดีโลลุมโยรีมยาลโนคู่กาลารีติดเจ้าใหญ่เลยชาวจ้าชาวจ้าตูโรกาตาจีไปแม่อีนามารีโกชาวจ้าตีโลลาตูโรกูยิ้มแย่เดลูโซยาตีดาเดียเนี่ยพี่ไปรอยี่กาอเมบาลูเปียวอนอคลีมีบากาชีตีเลยคาตาลาปีหัวกะอุ้ยสุกเดกะมวยยาละยี่กะมวยเมหัวกะจุ้ยเมพี่ปีเมไล่ปาตมีเย่ไม่จุ้ยปาเน่ไม่จุ้ยจะมาเน่รอจะมาโยไม่ตีละมีเดะมีเดะอพวานเน่ปาลาเร่ไม่มาจีเลยอามาลีโกจีบีโอนี่เร่ไม่มาจีก็มาลาบูลาลุมีเดะงาเร่ตุ้มีปาเร่ใจเองงาเน่ร้องจุ้ยกวนปีเม่ไม่เทนรู้เอดีไม่มาจีก็ใส่หน้าหนีเดะอพวานตมีโลเปียวยาตีเดะเวมีกาสิงเกสิงเกใช่กาดีโลเปียวมาเก้าเมอชีเย่โลมาชีติงเกเปียวชาลีดีโทนี่เนี่ยนี่กาอชีลาเลยอชีลาอตุ้ยเนี่ยเวมีแลเวมีอตุ้ยเนี่ยมาเอ็งไหนจ้าเราจะหนุ่ยเปียงเปียงเปียวกาเทียวเทมาสวยปูนี่ตัวเวมีอาเอ็งลีเอ็งบาตมีหูยเนี่ยจะบาบามาไม่อัมปีไหนตมีกูชีวีมาเอ็งအပြည့်မပြောနိုင်သောဝင်းမေပြဿနာကိုလူရင်းလိုင်ရင်စဉ်းစားရင်မောရွေနေရလေသည်ဝင်းမေလည်းလူရင်းလိုင်ရင်အားရအောင်ငိုရင်းကတဖက်မှအဲ့ရချင်အောင်ကိုအတာမ၍အကြီးလာဟုနှိုးလေရာဘာတော့ဝင်းမေဘာတော့လို့ပြပြတလဲထထိုင်၍မေရာမနဲ့လေမနဲ့ကျမသမီးလေးမင်းသမီးလိုဝတ်ထားတာကျမသွားကြည့်မယ်ဘယ်ချိန်လဲအကြီးရဲ့သူ့လေးဘလောက်လှလဲဆိုတာသွားကြည့်မယ်ဒီတခါပဲအကြီးရဲ့ဒီတခါပါပဲနောက်ကိုဘယ်တော့မှမတွေ့ဘူးကျမသိကြည့်ကြင်တာပဲအချိန်ကိုပြောပါအကြီးရဲ့ပြောပါလို့လက်ကိုလှုပ်၍လှုပ်၍အထက်ထက်မေးလေသဖြင့်မပြောချင်ပြောချင်နဲ့နီးတစ်ချက်တီးဟုပစံမှမြည်ထွက်လိုက်ရလေသည်နေကချစ်ချစ်တောက်အောင်ပူပြင်းလာသည်အထက်ကပူအောက်ကပူ၍တကိုယ်လုံးနေလန်းထားသလိုပူပြင်းလာရာအရှင်လက်လက်ငရဲအိုးတဲ့ဆင်းရတကယ်သို့မှတ်တင်ကခြေလန်းကိုမြင်တဲ့မြန်အောင်ကြိုးစား၍ဘူဒာယုံပတ်စီသို့လှမ်းနေရသည်တစ်ချက်တစ်ချက်ဘူဒာယုံပတ်စီမှတဲတဲမြကြားလိုက်ရသောစီတော်ကြီးတန်ကိုနားမဝင်၍ဘဝင်ကိုရှိုက်သွားတကယ်သို့ဝန်းနေသလိုငိုကျင်သလိုကတုံခင်းကြီးဖြစ်စေလေသည်ငါသမီးလေးလှလိုက်မဲ့ဖြစ်ခြင်းချစ်စရာကောင်းလိုက်မဲ့ဖြစ်ခြင်းဟုပစံမှရည်ရွကရှောက်ခဲ့ရာရှောင်ရင်းရှောင်ရင်းတုံတုံရင်ရင်ကြီးဖြစ်နေရလေသည်ဒီမသောလူတို့ကြီးကဘူဒာယုံဝင်းတဲ့ဝင်းမြင်တွင်အုံလိုက်အဆုလိုက်ဆူဝေး၍နေကြလေသည်တပြေညိုနှစ်ဖက်ထိုး၍တဟီဟီထူရိုက်တီးခတ်နေသောစီတော်တန်မှာနီးလေလေရှင်ခုံလေရှင်တုံလေလေဟိုတစုတီတစုမဟုတ်ပဲအဆုလိုက်အုံလိုက်ဆူဝေးပြုံတတ်နေသဖြင့်သမီးကိုကြကြနန်းနာမြင်နိုင်ပြီးအနေရာကိုရှာရသောဝင်းမေမှာဝိုင်းကြီးပပတ်ဖြစ်နေပြီးချွေးသီးချွေးပေါက်ကြီးသာကြား၍တလမ်းမလေးများအပေါက်အကြားမရှိသဖြင့်နေရာကမရနိုင်နေကဘူးလူတွေကများ၍ညီးစော်နှံလာပြီးငကိုကလေးကအာခမရှိသည့်အပြင်မိမိကိုယ်ပေါ်သို့လူတကိုယ်လုံးတွဲလဲခိုထားတကယ်သို့လေးလံထိုင်ပိုင်းပင်ပန်းမောဟိုက်လာသဖြင့်အနီးရှိတစ်ပင်ရိပ်အောက်တွင်ခိတ္တထိုင်လိုက်ရာတွင်စိုက်ပြီဟေးစိုက်ပြီဟုလူလူကြီး၏ပါးစပ်ပေါင်များမှဝေါကနေတပြိုင်နက်ထွက်လာသောအတန်ကြောင့်အမောမှမဖြေနိုင်တော့ပဲမတွေးလိုက်ရမှစိုးရိမ်လာသဖြင့်ရှိသမျှအားကလေးနှင့်တအားကုန်တိုးဝေရာပရိသတ်ကမရွေးမိမိမှသာဟောဟဲဟောဟဲဖြစ်ကနေလေသည်နောက်ဆုံး၌ကြံရမရဖြစ်ကပရိသတ်လည်းမမြင်နိုင်အရှက်ကိုလည်းတတိမရနိုင်တော့ပဲသမီးသာမြင်လို့လှသည့်သောကစောစောကခြေရင်းတွင်ထိုင်၍အမောဖြေသောတစ်ပင်ခွာကြားပေါ်သို့မတင်ကသွားလေသည်မိမိတမီလေးမှာစီးပုံထိုင်မသိမ်းထမိန်လေးနဲ့လှရသည့်အထဲတွင်စ
ซิงชวยไอ้ยาวหนุ่ยก็ตะโกลงกูมีโทอยู่ปะตะยาวตะเพ่เพ่ตะวินวินตอกนี่ทะเพียงตะมีกะเล้แก่โตมัดเทมีลีดิอภิอเมอขอคันโตลิเมียณอู้มาเลยปะโซตะมามาปะวาตะลื่นลื่นนี่ตะมีโกเหมี่ยวณีโตวินเมออาชะบาเรเฮ้หูตะยอตะเก้โตผิดณีอยู่วินเมออีไส้ตวินจ่ายมะไนเคเมียตุโกซาณียายาจะลียาจิ้นหูมะเนจีวันแหนมีเลยดิมิมิตะมีเลกาพี้ยื้อผ่านนั้นจินละอองอามะโลอามียาชินตะเพียงลงฉิไส้ตวินพี้ฌานกาชุมวะผิดณีตะเพียงต้วยผิวมาจั่วซิ้นลาตอวินจีจုံเมเนวินกระโดโกดามะเมียนไนตะมีละมาปั้นซี้โกปิ้งงาชีกาอยู่ไลมาวินจีจုံโกเมียนไลยาอัมเลโกเมียทอนพยาเยตะมีตะมีเยเผยเลอลูลีอเมลีลีมจี้วนมาตะกาหุอเตไซณะลงไขมาผิ่ญญีตันยินญะนาโกละเนอุไลยาหนีโตผิดตีมะตีวินจี้จုံเมนโจโซปวยริจับเปียนมะจาซีกาจองอะฉุมาเนียมะยาหฺยติเปนบอกาจี้ยายาอเมีมะติอัตตะ30จอลาวชีโตมัยมะตะอูติเปนบอมาเล้งจาหฺยอะไซโกไขมิลีตะลองมะตีปวยจินปีเตซองณีลีหฺยอะหลางโกเซยုံโตปูไลยาจาหุวินจี้จုံจูซูบวยอะคันนาตะเถินพอปะปาชีโตตะเถินสาโกวินจี้จုံเมเนวินกะรอบาปิ้ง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 เนผ่นณีจาลีโดตรีจาเนจออะต้วยโกอะมัดโก31ยะเมลา1942คูเน